ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချက်နေမှပြန်လဲကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့တင်ဆက်ပေးသွားမှာကတော့မြန်မာရဲ့ယူရဒလိတိုင်းရင်းသားအခေါ်တွေထဲမှာအလွန်ကိုခက်ဆန်းလာပြီးသစ္စာတရားကြီးမားလာတဲ့အောက်ချင်းမြတ်အကြောင်းကိုတင်ဆက်ပေးမှာပါဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်မှန်တက်တဲ့ရင်မှုကိုတွေ့စကြောင်းနေနေတူပြည်ရင်းပြည်ပသူတော်ရတ္တာဆောင်နေတို့ကိုစင်စက်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကို channel လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် subscribe ဆိုပြီးညောင်စာတမ်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်အောင်ချင်းတလင်တမယာစနစ်ကျင့်သုံးတဲ့ငှက်မျိုးစားဖြစ်ပြီးအဖို့နဲ့အမအပြန်လန်တစ္ဆာရှိကြပါတယ်။၎င်းကစတင်ဖောက်ပြန်ကျင့်တကောင်ကကိုကိုကိုတက်သေးတဲ့ငှက်မျိုးဖြစ်ပြီးစိုးရင်စိတ်တန်ရာစိတ်တွေနဲ့ပြည့်နှက်နေတဲ့ကံမျိုးပြည့်တဲ့အတွက်တပါးသူနဲ့ပျော်ပါမှာကိုမလိုလားကြပါဘူး။အဖို့နဲ့အမမိတ်လိုက်ချင်းပြီးချိန်မှာစပြီးအမကိုတစ်ခေါင်းပေါက်တွင်မှနေတိုင်းစီပြီးနှုတ်တိပေါက်တနည်းစားမျှတာချန်လက်ပြီးထွက်မြောက်အောင်ရှုံပိတ်ထားခဲ့တာပါ။တိကောင်းထဲမှာရှိတဲ့အမနဲ့ကလေးငယ်တွေကိုအဖိုးကမနာတဲ့အစာရှာကျွေးလေးရှိတဲ့ငှက်မျိုးဖြစ်ပြီးဒါကြောင့်အောက်ချင်းသစ္စာလို့ပြောစမှတ်တွင်နေကြတာပါရှင်။အချို့တွေဟာရေတောက်တယ်လို့ပြောကြပါတယ်။ဒီလမီးတလောက်ပြန်လဲမျှဝေရမယ်ဆိုရင်အောက်ချင်းငှက်ဟာရေကိုတောက်သုံးနေမှရှိပါဘူး။ရေတက်ကိုအစားအစာတွေကတဆင့်ထုတ်ယူရရှိပါတယ်။အောက်ချင်းငှက်မလေးဟာဥဥပုံနဲ့ဝတ်ဖို့ရာအတိုက်ဆောက်ရပြီးဟိုးဝေးကရှွတ်နေသစ်ဆေးတွေကိုအပင်မြင့်ကြီးတွေထိတ်ကတိကောင်းတွေကိုတည်ဆောင်လာခဲ့တာပါအချောင်းငှက်တွေအကောင်းတွေကသူ့တွေကိုလာစားမှဆိုလို့ဖြစ်ပြီးတိကောင်းတွေဟာစောက်တာမို့စောက်ရင်းနဲ့အဝင်ဝါချင်းချင်းလာတာပါအဲ့ဒီခါကျတော့သူဝင်းတွေကအစာတွေကိုအံပြီးစောက်ရပါတော့တယ်ငှက်ဖိုလေးဟာငှက်မလေးစားဖို့တစ်စီလူတွေလာလာပို့ပြီးငှက်မလေးကအကုန်စားမစားရှာပါဘူးအတိုက်စားဖို့သုံးပြန်ပါတယ်နောက်ဆုံးကျအတိုက်ဝါဟာနှုတ်သီးဖော်စရာလေးပဲကျွန်တော်ပြီးငှက်ဖိုလေးအစာလာပို့တဲ့အခါငှက်မလေးကနောက်တီးလေးထွက်ပြီးယူစားပါတော့တယ်တော်မီလောင်နာတို့ပါတော့ဖြစ်ရင်အတိုက်ပြတ်တာမျိုးဖြစ်ပြီးငှက်မလေးတေးသွားတာမျိုးဆိုအောက်ချင်းဘူလေးကဟိုးမြင်ကြီးကိုပြန်တဲ့အရှိန်နဲ့မြေပြင်ပေါ်ပြေးစင်ပြီးရင်ဘက်နဲ့မြေကြီးရိုက်ပြီးတက်သေးဖြစ်လိုက်ပါတယ်ဒါကြောင့်ရှေးရခင်ကမုတ်ဆိုးတွေငှက်လိုက်သမားတွေဟာအောက်ချင်းငှက်တိုက်တွင်မတူမတီပဲအတိုက်လေးပြတ်သွားမှဆိုလိုပါမုတ်ဆိုးဆိုတော့ဝတ်တွေဘာတွေယုံလို့မဟုတ်ပါဘူးလူစိတ်ဆိုတာရှိတာပါပဲသူတို့အတိုက်ကလေးဖြစ်ပေါ်လာလွယ်တာမှမန်တီနေတဲ့အတွက်လူစိတ်ရှိသူတိုင်းသူများအတိုက်ကိုလွယ်တကူမဖြစ်ကြပါဘူးရှင်လူတွေလည်းအိမ်လေးတစ်လုံးဖြစ်ဖို့မလွယ်ဘူးမလားကိုချင်းစာစိတ်ဆိုတာလူတွေမှာပဲရှိတာပါအောက်ချင်းငှက်မလေးအတိုက်ဆောင်နေစဉ်ငှက်ဖိုလေးအစာကျွေးနေတဲ့ပုံရိပ်ကလေးတွေဟာလူတွေရဲ့နှလုံးသားကြွေကိုဆွဲကန်လှုပ်တယ်လို့ခံစားရစေပါတယ်ရှင်ဒါကြောင့်လေးလာမိတဲ့လောက်အောက်ချင်းငှက်တွေအကြောင်းကိုပြန်လည်လို့တဆင်မျှဝေလိုက်တာပါယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုအချိန်ပေးပြီးပြီးဆုံးသည့်ဒီနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလေကျေးဇူးများကြီးတင်ပါတယ်ရှင်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးပရိသတ်ရဲ့တင်ပြယူဆချက်တွေကိုလည်းကွန်မန့်မှာဝင်ရောက်ဆွေးနွေးပြဖို့ရင်းနှီးစွာဖိတ်ခေါ်ပြစီလာခြင်းနေ့ရက်တိုင်းမှာလည်းပြည်မန်တက်တဲ့ရင်မှုကိုရိစကြောင်းနေတဲ့သူပြည်ရင်းပြပါတူတာရတ္တဆောင်နေတို့ကိုစင်စက်မပြတ်စူးစီးတင်ဆက်နေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်တဲ့ဘဝတက်တွေကိုအမြန်ဆုံးပန်ဆိုင်နိုင်ကြပါစေရှင်